ဘူးဆဲမှာဖြစ်ပွားနေတဲ့စစ်ပွဲတွေကြောင့်အများပိုင်ရင်လိုင်းပြေးဆွဲဖို့တရုတ်နိုင်ငံကနေမှာယူထားတဲ့ရင်စည်းရေးနေရာကျော်ဟာဘူးဆဲမှာပြိမိနေပါတယ်ကြော်စရာသတင်းပေးပို့ထားပါတယ်ခင်ဗျာ ရန်ကုန်မြို့ရင်းမှာမြပိုင်ရှင်းလိုင်းနေကိုဇန်နဝါရီလနေ့မှာစတင်ပြည့်ဆွဲနိုင်ဖို့စီစဉ်နေတာတွေရှိနေပါတယ်ဒီလိုပြည့်ဆွဲနိုင်ဖို့အတွက်ကားတွေကိုမှာယူတဲ့နေရာမှာတရုတ်နဲ့ကိုရီးယားကားတွေကိုအများဆုံးမှာယူထားတာပါလက်ရှိမှာတော့မူဆယ်မှာဖြစ်ပွားနေတဲ့စစ်ပွဲတွေကြောင့်တရုတ်နိုင်ငံကမှာယူထားတဲ့ယင်စီးရေးနေရာကျော်မူဆယ်မှာပြိမိနေပါတယ်မင်းရတဲ့ဆယ်ကကျွန်တော်တို့ဘာ
但是压力是个，我湖南的压没，湖南的湖南的那压我出没。假如 ID 一在那那套出干嘛？假如外有 BD 高明呢？啥呢？哦，假如做到了。刁奶奶的马油他的家里个，南面七里的一间大妈，木塞个撇脚皮，阳光个不上大妈撇巴嘞。哎，大罗，哦，奶奶罗，哦，老家没路面嘛的，还有老家们来做家里啊，谁来忙生啊嘛撇？忙生罗，南面么一间么呢？屋里罗啊，但忙生么，好啦，屋里罗是哦，哦，要么过么年来忙生么路么天嘛？他嘞屋里罗面那罗，伊青旮旯的户，老多，哦，家么路天嘛的。咱们的青旮旯来的户比多没说，那大多都新了嘛吧，没人那背你嘛嘛好。苗湾以来呢，沙田碧水景地，第二年个家里苗田呢，恰家里呢，沙土碧水端来木的，就等新鲜拿回来洗呢吧嘞。第二年古里个呢，买有他的家里个了，那汤炒呢，那汤红毛的，今年别批吧嘞，今年我就这样吧。